ဗင်နီဇွဲလားကိုအီရန်ကတင်ပို့တဲ့ရေနံတင်သင်္ဘော90ရက်ကဒဇင်းဟာမေလ23ရက်နေ့ကလေးကရောက်လာခဲ့ပါတယ်။အမေရိကန်တာဝန်ရှိသူတွေကတော့ဒီတင်ပို့မှုကိုတုံ့ပြန်မှုစဉ်းစားနေတယ်လို့ပြောပါတယ်။ Fortune လိုခေါ်တဲ့ဒီသင်္ဘောဟာအိန်းနီဂျင်ထရီနီဒတ်နဲ့တူဘက်ကိုကျွန်းနိုင်ငံကိုဖြတ်ပြီး9ခေါက်နာရီမိနစ်၄၀မှာရောက်လာခဲ့ပါတယ်။ဗင်နီဇွဲလားနိုင်ငံပိုင်မီဒီယာကတော့အီရန်ရေနံပေးပို့မှုကိုရေဓာတ်သင်္ဘောတွေနဲ့လေဒတ်ကစောင့်ကြည့်ဖို့ပြင်ဆင်ထားတယ်လို့ပြောပါတယ်။ မေလ25ရက်နေ့စည်ရင်းတွင်အရာဗန်နီဇွေလာဟာကိုဗစ် -19 အတီပယူလူနာဥယေ1100ကျော်ရှိပြီးသေဆုံးသူ962ဦးရှိထားတယ်လို့ရိုက်တာသတင်းမှာဖော်ပြထားပါရဲ့ရှင်။